tagle bro YouTube temle kumyo de ko fita ma tin ne bi to chwa akwe le no aso de mi na go no akwe le thad ne bi YouTube temle go tinu ni has speed do ne de la conquest ko chama ya na ko mne nya le ya conquest no wa wa le ne bro la twa le de lo si tinu e has speed to pro le ne 35 megabytes ตุ๊ดๆเลยเว้ยเตียเอ้ยอิงลีหลูยีบีดาสิอ่าจนกบกูมัดสุเปลี่ยนเลือกคาราสิตุ๊ดๆเลยเว้ยอิงลีหลูส่วนนี้ดีมาปั๊บๆพยายามอยู่เว้ยเจ Purpose, no? He keep on the processes. The body of Christ. Body of Christ, tema suyi presence. Presence of God. So, be don't know yabi mo la. Hobby, no? Be don't know yabi suyi di tema ji pi bi la provisions. Pi bi la bi. ปีเนี่ยแบบมาส่วนนี้ไอ้ปีนี่มาละยินไอ้ปีนี่มาละยินที่พยาเปรตที่ปีนี้อยู่มาเป้ที่ปั้นน่ะยောက်ออกมาบ่หมอล่ะ provisions พยาทอดปั่นพยาทอดปั่นน่ะอยู่มาเว้ยดีโดดแตกเลยอ่ะแซ่ซ่าแล้วมั้ยเออซ่าบ่าวมั้ยไม่กินเดี๋ยวซ่าแล้ว ตาบานนะครับเออมิตาเซียริกินมิตาเซียริกินเราเนี่ยดูสิเราจะจิตสุดเนี่ยเราเนี่ยดูสิเราจะจิตสุดมาเราก็ตนเตนองว่าเราก็ตนเตนองว่าเราก็รู้อัจฉริยะตัสสิบาเราเนี่ยมีอัจฉริยะตัสสิบา พระองค์เวจนรุรู้อัตเตสุรากุมีตัสสิบาพระองค์เวสังฆัตตัสสิบาพระองค์เวสังฆัตตัสสิบาพระองค์เวจนรุเผ็ดเวตัสสิบาพระองค์เวจนรุเสกเวตัสสิบาพระองค์เวจนรุมุ่ยเลียวตัสสิบาพระองค์เวจนรุมุ่ยเลียวตัสสิบาพระองค์เวจนรุเผ่าลั่นตัสสิบาพระองค์เวจนรุเทยะนิพระองค์ที่กูได้อัตเตสิบีนี้จอง จะโน้ตเทยะนิพระองค์ที่กูได้อัตเตสิบีนี้จอง ดูดาดิสิกูจั่วละจินนักขาสิเป็นนักขาสิเดนักขาสิเป็นนักขาสิเดนักขาสินักขาสิปฐมตะขอกกาลูซาติคันนะลูซาติคันปฐมตะขอกกาลูซาติคันนะลูซาติคันเนี่ยลงแก่เนี่ย 2000 ลงมาเบร้องอะไรลงแก่เนี่ย 2000 ลงแก่เนี่ย 2000 ลูซาติคันเนี่ย
ပြီးရင်နှစ်2000အစုံကြရင်ခရစ်တော်ဒုတိယကျင့်ကြွလာမယ်လို့ဘုရားကတိပေးထားတယ်ဟုတ်လားဘုရားကတိပေးရင်ဘုရားကတိပေးရင်ဟုတ်တယ်ဟုတ်တယ်ဖြစ်ကုန်ဖြစ်မယ်ဖြစ်ကုန်ဖြစ်မယ်ဘုရားပြောတဲ့အတိုင်းဘုရားပြောတဲ့အတိုင်းဖြစ်ကုန်ဖြစ်မယ်ဖြစ်ကုန်ဖြစ်မယ်အဲ့တော့ခရစ်တော်ဘယ်နဲ့ကျင့်ကြွလာလဲ ဒုတိယကျင့်ကြွလာတဲ့ဂျာထဲမှာဘယ်လောက်ကြာလဲနှစ်2000နှစ်2000ရှိတယ်အဲ့ဒီဂျာထဲကနှစ်2000ကိုဂျေဇူးတော်ခေတ်လို့ခေါ်တယ်ဂျေဇူးတော်ခေတ်လို့ခေါ်တယ်ဂျာထဲကနှစ်2000ပထမတစ်ခေါက်လာတော့ကလူအဖြစ်အသက်ရှင်တယ်လူအဖြစ်ခရစ်တော်အသက်ရှင်လျက်သားနဲ့အပြစ်မရှိဘူးအဲ့ဒီအပြစ်မရှိတဲ့ယေရှုကအပြစ်ရှိတဲ့ အပြစ်သားအလုံးကိုစားအတေခံပေးတယ်အတေခံပေးရုံမကဘူးပတင်ရင်တစ်ကိုဖွက်ခဲ့အတေခံပေးတော့အပြစ်သားရဲ့အပြစ်ကြေသွားတယ်ပြီးရင်ပတင်ရင်တစ်ဖွက်ပေးတယ်ပတင်ရင်တစ်ဆိုတာဖျားသခင်ရဲ့အလုံးလူနဲ့ဖျားတဘောတူညီချက်အလုံးလုံးကြီး สนิทติดไปตัวสนิทติดเนี่ยอลุโลดเลยโหอ้าวเนี่ยอันไหนไม่เข้าดอกปฏิญญาฮ้องอ่ะตะคู่อะคู่ปฏิญญาจะรอสนิทติดเนี่ยพญาหลูเนี่ยปฏิญญาพัดปีนจุติยะจิตจวนจุติยะจิตจวนล่ะยินดอกดูก็รอเยจีซงอ่ะ ခရစ်တော်ဤခန္ဓာကိုယ်ကိုစံသွားမှာဖြစ်တယ်ဦးကောင်းကဦးကောင်းကခရစ်တော်ခန္ဓာကိုယ်ကအတင်းတော်အတင်းတော်စစ်မှန်တော့အတင်းတော်စစ်မှန်တော့အတင်းတော်အခုဒီတော့အတင်းတော်ဟုတ်ပြီနော်အဲ့ဒီအတင်းတော်ဆိုရင်တောင်ဒီတိကျပြောမယ်ဆိုရင်ဒီအတင်းတော်ကခရစ် တော်ဤအတင်းတော်ဆိုတာဘယ်လိုအတင်းတော်မျိုးလဲလို့မေးရင်ဘက်တစ်စလမဟုတ်ဘူးရိုမေကက်သိုလစ်အတင်းတော်လည်းမဟုတ်ဘူးအီဂျီအတင်းတော်လည်းမဟုတ်ဘူးဘရက်ဒရန်အတင်းတော်လည်းမဟုတ်ဘူးဂိုင်းကနာအတင်းတော်လည်းမဟုတ်ဘူးအင်ဂလိကန်အတင်းတော်လည်းမဟုတ်ဘူးခရစ်တော်ချီဆောင်မဲ့အတင်းတော်ဒီဟုတ်ခရစ်တော်ချီဆောင်မဲ့အတင်းတော်ဒီဘယ်လိုတမီဖြစ်တဲ့အတင်းတော် ဒုတိယဖြစ်တယ်ဗာလဲဒုတိယဖြစ်တယ်ဒုတိယဖြစ်တဲ့အတင်းတော်ကိုပဲခြိဆောင်ဗာဖြစ်လို့လဲဆိုအဲ့ဒီဦးကောင်းဖြစ်တဲ့ခရစ်တော်ကြွလာတဲ့အခါကျတော့သူကဒုတိယအနေနဲ့ကြွလာဒုတိယအနေနဲ့ကြွလာတဲ့အခါကျတော့သူကဘသူ့ကိုခေါ်မှာလဲခေါ်မလဲဒုတိယကိုခေါ်ဒုတိယကိုခေါ်သွားမှာအဲ့တော့အရေးကြီးတဲ့အတင်းတော်တိုင်းကိုမခြိဆောင်ဘူးအတင်းတော်တိုင်းကိုမခြိဆောင်ဘူး ခရစ်တော်ဤသူတို့တမီးဖြစ်တော်အတင်းတော်ကိုပဲခြိဆောင်တယ်အရေးကြီးတယ်နော်အဲ့တော့အခုပုံဆွဲထားတဲ့ကြည့်စစ်မှန်တော်ခရစ်တော်ရဲ့အတင်းတော်ဆိုတာကပါတစ်ခုလုံးမှာနှစ်2000ကျွင်းမှာအစစ်ကတစ်ခုပဲရှိအစစ်ကတစ်ခုပဲရှိအဲ့တော့အဲ့ဒီစစ်မှန်တဲ့အတင်းတော်ကိုပဲခရစ်တော်ကခြိဆောင်မှာဖြစ်တယ် အတင်းတော်အားလုံးခြိဆောင်မှာဟုတ်ဘူးအခုအင်္ဂလိပ်ကအတင်းတော်ရိုမန်ကက်သလစ်အတင်းတော်နှစ်ချင်းအတင်းတော်အီဂျီအတင်းတော်ပါအတင်းတော်တိုင်းရင်းသားအတင်းတော်အတင်းတော်အမျိုးမျိုးရှိတယ်ဘုရားနာမည်ထပ်တတ်ထားတယ်အဲ့ဒါအဲ့ဒီလိုဟာမျိုးကိုခြိဆောင်မှာမဟုတ်ဘူးခရစ်တော်ဤသူတို့တမီးဖြစ်သွားတဲ့အရေးချင်းရှိတဲ့အတင်းတော်ကို ကောင်းဖြစ်တဲ့ခရစ်တော်ကသူတို့ကအနည်းနဲ့လာပြီးကြီးဆောင်သွားမယ်။ကောင်းကင်ပေါ်။ဟုတ်ပြီနော်။ကဲ။ဒီလိုဆိုရင်ဒါဒုတိယကြွလာခြင်းချင်းကြရင်ဖြစ်မယ်အရ။ဟုတ်ပြီနော်။ဟုတ်။အဲ့တော့အများအားဖြင့်ခရိယန်တွေကပထမကြွလာခြင်းကိုသိတယ်လူများတယ်။ဟုတ်ပြီနော်။ဟုတ်လား။ဒုတိယကြွလာခြင်းကိုသိတယ်လူ တိတ်မများဘူး နိုင်မပြောဘူး တိတ်မများဘူး
ဟုတ်ပြီနော်အခုကြာသူကြာကြလာတာဟိုရက်ချောက်ပြောတာပုံမှာရက်ချောက်ပေါ့အခုရက်ချောက်ပဲပြောတာရက်ချောက်ပြောတာဆယ်နိုင်ယူမပြောဘူးလို့နေနိုင်မသိရဘူးဟုတ်အဲ့ဒါအရင်မကြည့်ဘူးအဲ့ဒါဘာဖြစ်လဲဆိုရင်အဲ့ဒါကိုအတိမပေးဘူးဟုတ်တယ်ဖျားကိုနှဲ့ရလူကိုအတိမပေးဘူးအရင်ကြည့်တာဘသူ့ကိုခြိဆောင်မလဲဆိုတာအရင်ကြည့်တယ်လေဟုတ်တယ်ဘသူကဘသူ့ကိုခြိဆောင်မလဲပြောတော့တာကတော့တမီးတော့အတင်းတော့တမီးဖြစ်ပြီးတော့အတင်းတော့ချီဆောင်တာခရစ်တော်ရဲ့တို့တမီးဖြစ်ပြီးတော့အတင်းတော့ချီဆောင်တယ်ခရစ်တော်ရဲ့တို့တမီးဖြစ်ပြီးတော့အတင်းတော့ချီဆောင်တယ်အေးအဲ့ဒီလိုတိတိကျကျဖြစ်ရမယ်တိတိကျကျတိကိုလိုတယ်အဲ့ဒါကိုမတိမကျပြောတဲ့လူပဲများတဲ့အတွက်ကြောင့်ခရစ်ယာန်တွေဘယ်လိုကိုကိုကိုပြင်ဆင်အသက်ရှင်ရမလဲဆိုတာမသိဘူးဟုတ်ပြီနော်အဲ့တော့အဲ့ဒီ ဒုတိယအကျင့်ကြွလာခြင်းမှာခရစ်တော်ကဘာလုပ်မလဲဆိုတာကိုတိမှတ်နှစ်နှစ်ထောင်အတွင်းကိုပြောပြတယ်လို့ဆိုရင်မရှိတော့ပါဘူးပထမကြွလာခြင်းနဲ့ဒုတိယကြွလာခြင်းကြားထဲမှာဖျားဘာလုပ်နေတယ်လဲခရိယန်တွေဘာဖြစ်ဖို့လိုတယ်လို့ ပြောပြတဲ့တရားဟောဆရာတစ်ထောင်မှာတယောက်ရှိဘူးမှာတရားဟောဆရာတစ်ထောင်ရှိတယ်ထားအဲ့ဒီနှစ်ထောင်အတွင်းမှာဘုရားပါလုပ်နေတယ်လဲဆိုပြောပြတယ်လူတယောက်တည်းရှိဘူးအဲ့တော့အခုအချင်းချုပ်ပြောပြမယ်နှစ်ထောင်ဟာအရေးအခုနောက်ဆုံးဖြစ်မဲ့အရာထက်နှစ်ထောင်မှာဖြစ်တဲ့ဖြစ်နေတဲ့အရာကိုတိဖို့ ကိုအရေးကြီးတယ်။ဘာကြောင့်လဲဆိုရင်နှစ်နှစ်ထောင်အတွင်းမှာဖျားသခင်ကယုံကြည်သူရဲ့အသက်တာမှာဖြစ်စီနေတယ်ဖြစ်စီနေတယ်ဖြစ်စီနေတယ်ဖြစ်စီနေတာပါလေ။ဖြစ်တော်ဤတို့တမီဖြစ်စီနေတယ်ဆို ခရစ်တော်ဤတို့သမီးဖြစ်စေနေတယ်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 ခရစ်တော်ဤတို့သမီးဖြစ်တော်သူသည် ခရစ်တော်ဤတဏ္ဍောတန်ရှိတယ်ခရစ်တော်ဤတဏ္ဍောတန်ရှိတယ်ခရစ်တော်ဤတို့သမီးဖြစ်တော်သူသည်ခရစ်တော်ဤစိတ်တော်မျိုးလည်းရှိတယ်ခရစ်တော်ဤစိတ်တော်မျိုးလည်းရှိတယ်ခရစ်တော်ဤတို့သမီးဖြစ်တော်သူသည်ခရစ်တော်ဤတို့သမီးဖြစ်တော်သူသည်တာတော်ယေရှုခရစ်ဤပုံတရားနှင့်အညီဖြစ်တယ်တာတော်ယေရှုခရစ်ဤပုံတရားနှင့်အညီဖြစ်တယ် ခရစ်တော်ဤတို့သမီးဖြစ်တော်သူသည်ခရစ်တော်ဤတို့သမီးဖြစ်တော်သူသည်အတ္တတန်ဆင်ခြင်းတန်ဆင်ခြင်းတန်ဆင်ခြင်းတတ်တတ်လုံးရှိတယ်အတ္တတန်ဆင်ခြင်းတန်ဆင်ခြင်းတတ်တတ်လုံးရှိတယ်ပြောင်းလဲတဲ့နေ့ရက်ဒီစပြီးတော့အတ္တတန်ဆင်ခြင်းတန်ဆင်ခြင်း ဝိညာဉ်တော်ဤတန်ရှင်ခြင်းတန်ရှင်ခြင်းကိုခံရတယ်ဝိညာဉ်တော်ဤတန်ရှင်ခြင်းတန်ရှင်ခြင်းကိုခံရတယ်ယေရှုခရစ်ကိုယုံကြည်လက်ခံတော်သူသည်ယေရှုခရစ်ကိုယုံကြည်လက်ခံတော်သူသည်ဘုရားသခင်ရဲ့ဝိညာဉ်တော်မိမိဝိညာဉ်ထဲကိန်းဝတ်ခြင်းရှိလာတယ်ဘုရားသခင်ရဲ့ဝိညာဉ်တော်မိမိစိတ်ထဲမှာကိန်းဝတ်ခြင်းရှိလာတယ်ကိန်းဝတ်ခြင်းရှိလာတယ် ဝိညာဉ်အသက်လည်းရှင်လာတယ်ဝိညာဉ်အသက်လည်းရှင်လာတယ်ဝိညာဉ်တော်ရဲ့ဖြစ်ပေးခြင်းဖြစ်ပေးခြင်းလည်းခံရတယ်ဝိညာဉ်ရဲ့ဖြစ်ပေးခြင်းဖြစ်ပေးခြင်းလည်းခံရတယ်ဝိညာဉ်အဟာရဖြစ်ပေးခြင်းဖြစ်ပေးခြင်းခံရတယ်ဝိညာဉ်အဟာရဖြစ်ပေးခြင်းဖြစ်ပေးခြင်းခံရတယ်ဝိညာဉ်အဟာရဖြစ်စားသုံးခြင်းစားသုံးခြင်းရှိတော်သူသည် ဝိညာဉ်အားသာသောသူသည်စိတ်နှလုံးသစ်ပြင်ဆင်ခြင်းလည်းရှိတယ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 ်ရောမ 12:2
ခရစ်တော်၏ပုံတရံတော်အတိုင်းပြောင်းလဲလာတယ်ခရစ်တော်၏ပုံတရံတော်အတိုင်းပြောင်းလဲလာတယ်စေနှလုံးသစ်ပြင်စင်ခြင်းရှိတော်သူသည်ခရစ်တော်၏ပုံတရံတော်အတိုင်းပြောင်းလဲခြင်းရှိလာတယ်ခရစ်တော်၏ပုံတရံတော်အတိုင်းပြောင်းလဲခြင်းရှိတော်သူသည်ဖျားသခင်ရဲ့သားတော်ယေရှုခရစ်၏ပုံတရံနှင့်တင်ပြီးဖြစ်လာအောင်ဖျားလုပ်ပေးတယ် ပြတ်ခင်ရဲ့ဘုံနဲ့ပြည့်စည်တယ်ပြတ်ခင်ရဲ့ဘုံနဲ့ပြတ်ခင်ဖြစ်ပေးတယ်ပြတ်ခင်ရဲ့ဘုံနဲ့ပြတ်ခင်ဖြစ်ပေးတယ်ပြတ်ခင်ရဲ့ဘုံနဲ့ပြည့်ခင်ခံရတော်သူသည်ပြတ်ခင်ရဲ့ဘုံနဲ့ပြည့်ခြင်းခံရတော်သူသည်ယေရုရှလင်မြို့တည့်ဖြစ်လာတယ်ယေရုရှလင်မြို့တည့်ဖြစ်လာတယ်ယေရုရှလင်မြို့တည့်ဆိုတာယေရုရှလင်မြို့တည့်ဆိုတာယောဘုထုအစအုံးဟုတ်ဘူးယောဘုထုအစအု
ยาเขมคายมูยีชูคริสต์อตัยลูโกจิจัมมะคายมูจิจัมมะคายมู
พญาก็ลูกโกมะคายมุพญาก็ลูกโกมะคายมุเจซูรออาภิเจซูรออาภิพญาทิณลุบไปดากูเบพญาทิณลุบไปดากูเบลูกะขွင့်ปิ่วโกเบพญาทิณกะลูกะขွင့်ปิ่วโกเบพญาทิณกะตองซูเรตองซูเรเอ้อเจซูรอคิซูราเจซูรอคิซูราลูญาณมีดาดูญาณมีดาลูมะตัดไนดากูลูมะตัดไนดากูพญาทิณลุบไปจิงกูพญาทิณลุบไปจิงกูเจซูรอลูขอเรเจซูรอลูขอเรเจซูรอเนี่ยนะทองอตวินมาเจซูรอเนี่ยทองเป็นมายงจีดูดียงจีดูดีคริสต์โตอีปงตรันโดอไตผิดมาคริสต์โตอีปงตรันโดอไตผิดมาพญาเยกงยีเนี่ยปี้ดอตูผิดมาเบพญาเยกงยีเนี่ยปี้ดอตูผิดมาเบคริสต์โตอีตรุตมีผิดไหนคริสต์โตอีตรุตมีผิดไหนยงจีดูยงจีดูอาอาลงูยงจีดูอาลงูพญาทิขิงกาพญาทิขิงกาวิญญาณอาภิญวิญญาณอาภิญตะลงตะกูดีဖြစ်စေตะลงตะกูดีဖြစ်စေโตฉันตะคูโตฉันตะคูโตเต็งตะบาဖြစ်အောင်โตเต็งตะบาဖြစ်အောင်พญาทิขิงลุบเดพญาทิขิงลุบเดစင်မှန်နဲ့ခရစ်တော်ရဲ့ခန္ဓာကိုယ်ဆိုတာစင်မှန်နဲ့ခရစ်တော်ရဲ့ခန္ဓာကိုယ်ဆိုတာခရစ်တော်ကိုယ်တိုင်ရှိတယ်ခရစ်တော်ကိုယ်တိုင်ရှိတယ်ဘုရားရှိတယ်ဘုရားရှိတယ်အလင်းရှိတယ်အလင်းရှိတယ်ဖွင့်ပြခြင်းရှိတယ်ဖွင့်ပြခြင်းရှိတယ်သုံးသင်ခြင်းရှိတယ်သုံးသင်ခြင်းရှိတယ်ဝိညာဉ်အစာရှိတယ်ဝိညာဉ်အစာရှိတယ်ဘုရားသခင်ခံထားတယ်ဘုရားသခင်ခံထားတယ်ဝိညာဉ်စွမ်းတတ္တိရှိတော်သူ၅မျိုးရှိတယ်ဝိညာဉ်စွမ်းတတ္တိရှိတော်သူ၅မျိုးရှိတယ်နံပါတ်၁နံပါတ်၁ဘုရားသခင်ခန့်ထားတော်တမန်တော်များဘုရားသခင်ခန့်ထားတော်တမန်တော်များဘုရားသခင်စေလွှတ်တော်ပရောဖက်များဘုရားသခင်စေလွှတ်တော်ပရောဖက်များဘုရားသခင်စေလွှတ်တော်သာသနာပြုများဘုရားသခင်စေလွှတ်တော်သာသနာပြုများဘုရားသခင်စေလွှတ်တော်ခန့်ထားတော်တိုးထိတ်များဘုရားသခင်စေလွှတ်ခန့်ထားတော်တိုးထိတ်များญาติเคสิรตเสียมญาติเคสิรตเสียมญาสิมันโดตินโดเทมาชิสิมันโดตินโดเทมาชิดิพยาขั่นท้าเดพยาเปยท้าเดซ้วยตัตติชิเดดิปกโกงาမျိုးอิตนเตนซุ้มมาจิงขันโดตุดิดิปกโกงาမျိုးอิตนเตนซุ้มมาจิงขันโดตุดิโกรธโกรธพญาเยอัตถ์ฉีทวาจินရှိတယ်พญาเยอัตถ์ฉีทวาจินရှိတယ် maturity maturity พญาเยอายีชินเนี่ยพญาเยอายีชินเนี่ยโตเตยินเจ็ดชินရှိတယ်โตเตยินเจ็ดชินရှိတယ် perfection perfection พญาเยอายีชินเนี่ยพญาเยอายีชินเนี่ยဖျားသခင်တတ်မှတ်တဲ့ဆန်နှုံးတို့ဖျားသခင်တတ်မှတ်တဲ့ဆန်နှုံးတို့စုံလင်ချက်ပြည့်ခြင်းရှိလာတဲ့စုံလင်ချက်ပြည့်ခြင်းရှိလာတဲ့ခရစ်တော်ရဲ့ခန္ဓာကိုယ်အစ်စ်ထဲမှာခရစ်တော်ရဲ့ခန္ဓာကိုယ်အစ်စ်ထဲမှာအလင်းရှိတယ်အလင်းရှိတယ်အမှောင်တကူဝင်လို့မရအမှောင်တကူဝင်လို့မရအတိဘယ်ကအမှောင်တကူဆိုတာနတ်ဆိုမောင်တို့ဆိုရင်လက်ဆိုခရစ်တော်ရဲ့ခန္ဓာကိုယ်အစ်စ်ထဲမှာခရစ်တော်ရဲ့ခန္ဓာကိုယ်အစ်စ်ထဲမှာနတ်ဆိုဝင်လို့မရဘူးနတ်ဆိုဝင်လို့မရဘူးဘုရားကိုယ်တိုင်ရှိတယ်ဘုရားကိုယ်တိုင်ရှိတယ်အင်္ဂလိပ်လိုမှတ် presence of god presence of god ပြီးပြီးနဲ့မှတ် presence of god presence of god presence of god ကဘုရားရဲ့ခရစ်တော်ရဲ့ခန္ဓာကိုယ်ထဲမှာရှိတယ်Presence of God ရှိရင် Presence of God ရှိရင်ဆန္ဒနဲ့ဆက်သုံးပါပါလေစပွဲစပွဲခင်းထားလေဟာစပွဲရပါလေ
အငင်းတန်းစပွဲရစားစရာမျိုးစုံနဲ့ခင်းထားတဲ့စပွဲပေါ်မှာစားစရာမျိုးစုံနဲ့ခင်းထားတဲ့ခွက်ပလာလဲရှံလဲရှိတဲ့စားစရာမျိုးစုံလဲရှိတဲ့အဲ့ဒီစပွဲပပလဲမှာရှိတဲ့လူတွေလည်းအဲ့ဒီစပွဲပပလဲမှာရှိတဲ့လူတွေလည်းပေတေစီနဲ့လောင်ချင်ခံရတဲ့ပေတေစီနဲ့လောင်ချင်ခံရတဲ့အဲ့ဒါခရစ်တော်ရဲ့ခန္ဓာကိုယ်အစစ်ဒီခရစ်တော်ရဲ့ခန္ဓာကိုယ်အစစ်ဒီအဖရဲ့အိမ်တော်လည်းဖြစ်တယ်အဖရဲ့အိမ်တော်လည်းဖြစ်တယ်ခရစ်တော်ရဲ့ခန္ဓာကိုယ်အစစ်ဒီခရစ်တော်ရဲ့ခန္ဓာကိုယ်အစစ်ဒီအဖရဲ့အိမ်တော်လည်းဖြစ်တယ်အဖရဲ့အိမ်တော်လည်းဖြစ်တယ်အဖရဲ့အိမ်တော်ထဲမှာနေရင်အဖရဲ့အိမ်တော်ထဲမှာနေရင်မမောချင်းမရှိဘူးမမောချင်းရှိဘူးစပွဲကပြည့်ရှံနေတယ်စပွဲကပြည့်ရှံနေဝယ်စားစရာမလိုဘူးဝယ်စားစရာမလိုအဖရဲ့အိမ်တော်မှာနေအဖရဲ့အိမ်တော်မှာနေလုံခြုံမှုရှိတယ်လုံခြုံမှုရှိတယ်အဖရဲ့အိမ်တော်မှာနေအဖရဲ့အိမ်တော်မှာနေအဖရဲ့ချစ်ချင်းမေတ္တာခံစားရတယ်။အဖရဲ့ချစ်ချင်းမေတ္တာခံစားရတယ်။အဖရဲ့အိမ်တော်မှာဆိုရင်အဖရဲ့အိမ်တော်မှာဆိုရင်တင့်မြတ်ခြင်းရှိတယ်။တင့်မြတ်ခြင်းရှိတယ်။စီလုံးခြင်းရှိတယ်။စီလုံးခြင်းရှိတယ်။ညစ်တဲ့ခြင်းရှိတယ်။ညစ်တဲ့ခြင်းရှိတယ်။အဖရဲ့အိမ်တော်မှာနေရင်အဖရဲ့အိမ်တော်မှာနေရင်အမှောင်တကိုးမရှိဘူး။အမှောင်တကိုးမရှိဘူး။ရှုပ်ထွေခြင်းမရှိဘူး။ရှုပ်ထွေခြင်းမရှိဘူး။ကြည့်အဖရဲ့အိမ်တော်ရဲ့အပြင်ဘက်ကိုကြည့်လိုက်အပေါင်းတကိုဖုံထားတယ်ဒီလောကဒီလောကဒီအဝိဇ္ဇာအမောဖြစ်တယ်အဝိဇ္ဇာအမောဖြစ်တယ်ဖရာရဲ့အိမ်တော်ရဲ့အပြင်မှာဖရာရဲ့အိမ်တော်ရဲ့အပြင်မှာအမောတကိုဖုံတယ်အမောတကိုဖုံတယ်နတ်ဆိုးအလုံးလုံးတဲ့နတ်ဆိုးလုံးလုံးတဲ့ရှုပ်ထွေးခြင်းတွေရှိတဲ့ရှုပ်ထွေးခြင်းတွေရှိတဲ့ဝဲပြဲခြင်းတွေရှိတဲ့ဝဲပြဲခြင်းတွေရှိတဲ့အမောင်ထဲမှာရှောက်လန်းတော့သူဒီအမောင်ထဲမှာရှောက်လန်းတော့သူဒီလမ်းကိုမမြင်ရလမ်းကိုမမြင်ရပန်းတိုင်လည်းမတိပန်းတိုင်လည်းမတိကြောက်လည်းမမြင်ဘူးကြောက်လည်းမမြင်ဘူးခလုတ်လည်းမမြင်ဘူးခလုတ်လည်းမမြင်ဘူးခလုတ်တိုက်လည်းဘူးရှိတယ်ခလုတ်တိုက်လည်းဘူးရှိတယ်နတ်ဆိုးရဲ့ဖြစ်စီခြင်းခိုးယူခြင်းတပ်ဖြတ်ခြင်းလည်းခံရဖို့ရှိတယ်နတ်ဆိုးရဲ့ဖြစ်စီခြင်းခိုးယူခြင်းတပ်ဖြတ်ခြင်းလည်းခံရဖို့ရှိတယ်ဒါကြောင့်မလို့တန်ရှင်းသောဝိညာဉ်တော်ကတန်ရှင်းသောခရစ်တော်ကိုယုံကြည်သောသူတဦးချင်းစီကိုခရစ်တော်ကိုယုံကြည်သောသူတဦးချင်းစီကိုတတိပုဂ္ဂလမနေစေဘူးတတိပုဂ္ဂလမနေစေဘူးကိုယ်ဖာတာကိုမနေခိုင်းဘူးကိုယ်ဖာတာကိုမနေခိုင်းဘူးအဖရဲ့အိမ်တော်แท้ကိုအဖရဲ့အိမ်တော်แท้ကိုဝိညာဉ်တော်ကဝိညာဉ်တော်ကပို့ဆောင်ပေးတယ်ပို့ဆောင်ပေးတယ်အဖရဲ့သားသမီးအခြားသားသမီးတွေနဲ့အဖရဲ့အခြားသားသမီးတွေနဲ့တလုံးတစည်းဒီနှလုံးတစည်းဒီမေတ္တာဖွဲ့စီမေတ္တာရဖွဲ့စီအဲ့ဒါအဖရဲ့လူတော်ပဲအဖရဲ့တိုင်းပြည်တိုင်းမှာတိုင်းပြည်တိုင်းမှာမြို့တိုင်းမှာမြို့တိုင်းမှာအဖရဲ့အိမ်တော်ရှိတယ်အဖရဲ့အိမ်တော်ရှိတယ်စစ်မှန်သောခရစ်တော်ရဲ့ခန္ဓာကိုယ်ရှိတယ်စစ်မှန်သောခရစ်တော်ရဲ့ခန္ဓာကိုယ်ရှိတယ်တိုင်းပြည်တိုင်းမှာတိုင်းပြည်တိုင်းမှာနေရာတိုင်းမှာနေရာတိုင်းမှာစစ်မှန်သောခရစ်တော်ရဲ့ခန္ဓာကိုယ်ရှိတယ်စစ်မှန်သောခရစ်တော်ရဲ့ခန္ဓာကိုယ်ရှိတယ်စေမန်သောခရစ်တော်ရဲ့ခန္ဓာကိုယ်ဆိုတာစေမန်သောခရစ်တော်ရဲ့ခန္ဓာကိုယ်ဆိုတာတခုပဲရှိတခုပဲရှိကောင်းကတလုံးပဲကောင်းကတလုံးပဲကိုယ်ကလည်းတခုပဲကိုယ်ကလည်းတခုပဲအစစ်ဒီအစစ်ဒီတခုတည်းပဲရှိတခုတည်းပဲရှိခရစ်တော်ကတပါးဒီပဲရှိတယ်ခရစ်တော်ကတပါးဒီပဲရှိကောင်းတလုံးတည်းပဲရှိတယ်ကောင်းတလုံးတည်းပဲရှိကိုယ်ခန္ဓာလည်းတခုပဲရှိတယ်ကိုယ်ခန္ဓာလည်းတခုပဲရှိတယ်စင်မနဲ့ခရစ်တော်ရဲ့ခန္ဓာကိုယ်ဆိုတာစင်မနဲ့ခရစ်တော်ရဲ့ခန္ဓာကိုယ်ဆိုတာကောင်းတဲ့ကိုယ်တွဲနေတယ်ကောင်းတဲ့
ောင်းတဲ့ကိုတွဲကောင်းတဲ့ကိုတွဲနေတာရှိရင်ကောင်းတဲ့ကိုတွဲနေတာရှိရင်ဖရာရဲ့အသက်ရှင်ခြင်းလက္ခဏာရှိတယ်ဖရာရဲ့အသက်ရှင်ခြင်းလက္ခဏာရှိတယ်ကောင်းဖြစ်တဲ့ဥကောင်းဖြစ်တဲ့ခရစ်တော်နဲ့ခန္ဓာကိုယ်တွဲခြင်းရှိရင်ကောင်းဖြစ်တဲ့ခရစ်တော်နဲ့ခန္ဓာကိုယ်တွဲခြင်းရှိရင်ဖရာရဲ့အသက်ရှင်ခြင်းလက္ခဏာရှိတယ်ဖရာရဲ့အသက်ရှင်ခြင်းလက္ခဏာရှိတယ်ခွဲခြားလို့ရရမယ်ဒီမှာကြည့်ခေါင်းမရှိတဲ့ကိုယ်ခန္ဓာတွေတွေ့ရတယ်အဲ့ဒီခေါင်းမရှိတဲ့ခန္ဓာကိုယ်ဆိုတာလူထောင်ထားတဲ့အသင်းတော်လူထောင်ထားတဲ့အသင်းတော်ကအသင်းတော်လို့နာမည်မှဲ့ပြီမယ်ဘူးခေါင်းမရှိကောင်းမရှိဘူးကောင်းမရှိရင်အဲ့ဒီအတင်းတော်ထဲမှာဖရာရဲ့မိုးအိုမနာမတည်တဲ့အသက်မရှိဘူး presence of god လည်းမရှိဘူးမရှိရင်အလင်းလည်းမရှိဘူးအလင်းမရှိရင်ဖွင့်ပြခြင်းမရှိဘူးဖရာရဲ့လို့တော့ဖရာရဲ့ရည်ရွယ်ချက်မတည်နိုင်ဖွင့်ပြခြင်းမရှိဘူးဝိညာဉ်စားလည်းမရှိဘူးဒီဘက်အဲ့တော့အစစ်ရှိရင်စစ်ရှိတယ်အတုရှိတယ်အတုရှိတယ်အစစ်ရှိရင်စစ်ရှိတယ်အတုရှိတယ်အတုရှိတယ်အဲ့တော့ဒီကမ္ဘာလောကမှာအစစ်နဲ့တူအရောနေအဲ့တော့ကိုယ်ထဲမှာစစ်မှန်တဲ့ယုံကြည်သူထဲမှာဖျားဆင်းလွတ်တဲ့တန်ရှင်တော်ဝိညာဉ်တော်ရှိတယ်တန်ရှင်တော်ဝိညာဉ်တော်ကကိုယ်ကိုတွန့်တင်တယ်ကိုယ်ကိုဖွင့်ပြတယ်ကိုယ်ကိုအလင်းပေးတယ်ကိုယ်ကိုခရစ်တော်ကိုညွန်ပြတယ်အဲ့ဒါခရစ်တော်အစ်စ်ခရစ်တော်အစ်စ်ခရစ်တော်လည်းဟုတ်တယ်အသင်းတော်လည်းဟုတ်တယ်အသင်းတော်ဟာခရစ်တော်ခရစ်တော်ကြီးအသင်းတော်ခရစ်တော်ကြီးအသင်းတော်ဖြစ်တယ်အသင်းတော်ဖြစ်တယ်အစ်စ်ကကဲအဲ့တော့ခရစ်တော်ရဲ့ပထမကြွလာခြင်းနဲ့ဒုတိယကြွလာခြင်းဟာကြားထဲမှာနှစ်ဘယ်လောက်ကြာလဲ2000ယေရှုတော်ခင်လို့ခေါ်တယ်ဘုရားဘာလုပ်နေတယ်လဲခရစ်တော်တို့ယုံကြည်သူကိုခရစ်တော်ကြီးတို့သမီးဖြစ်လာအောင်ပြင်ဆင်နေတယ်ပုံတွင်းနေတယ်ပြောင်းလဲစေတယ်အဲ့တော့အဲ့ဒီလိုပြောင်းလဲစေတဲ့အခါမှာ process ဆိုတာရှိတယ် processes ဆိုတာရှိတယ်အဲ့ဒီ processes က regeneration renewing renewing now ပြီးတော့ sanctification နောက်ပြီးတော့အဲ့ဒါဟာရဖြည့်တာ nutrition ဟုတ်တယ်nourishing ဝိညာဉ်အစာကျွေးမွေးတယ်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 ဝိညာဉ်ရှင်ပြီးတော့သူကိုဝိညာဉ်ရှင်ပြီးတော့သူကိုဘုရားသခင်ကဘုရားသခင်ကဝိညာဉ်အစာကျွေးတယ်ဝိညာဉ်အစာကျွေးတယ်ဝိညာဉ်ရှင်ပြီးတော့သူကိုဝိညာဉ်ရှင်ပြီးတော့သူကိုဘုရားသခင်ကဘုရားသခင်ကဝိညာဉ်စာကျွေးတယ်ဝိညာဉ်စာကျွေးတယ်ဝိညာဉ်စာမြန်မြန်စားလေဝိညာဉ်စာမြန်မြန်စားလေဝိညာဉ်အသက်ရှင်တန်လေဝိညာဉ်အသက်ရှင်တန်လေဝိညာဉ်စာမြန်မြန်စားလေဝိညာဉ်စာမြန်မြန်စားလေဝိညာဉ်အသက်ရှင်တန်လေဝိညာဉ်အသက်ရှင်တန်လေကြီးထွားလေကြီးထွားလေဝိညာဉ်အသက်ကြီးထွားလေဝိညာဉ်အသက်ကြီးထွားလေဝိညာဉ်စာမြန်မြန်စားလေဝိညာဉ်စာမြန်မြန်စားလေအတ္တတန့်စင်လာလေပဲအတ္တတန့်စင်လာလေပဲဒီထဲမှာရှိတဲ့အတ္တဇာတိမာနပျောက်ကင်းလေပဲဒီမှာရှိတဲ့အတ္တဇာတိမာနပျောက်ကင်းလေဝိညာဉ်အစာမြန်မြန်စားလေဝိညာဉ်အစာမြန်မြန်စားလေစိတ်နှလုံးတစ်ပြင်ဆင်ခြင်းရှိလေပဲစိတ်နှလုံးတစ်ပြင်ဆင်ခြင်းရှိလေပဲဝိညာဉ်အစာမြန်မြန်စားလေဝိညာဉ်အစာမြန်မြန်စားလေခရစ်တော်ဤပုံတရံတော်အတိုင်းဖြစ်လာတယ်ခရစ်တော်ဤပုံတရံတော်အတိုင်းဖြစ်လာတယ်ဝိညာဉ်စာဆိုတာဝိညာဉ်စာဆိုတာခရစ်တော်ဤခရစ်တော်ဤ
Winyan sa pide. Winyan sa pide. Kritodi. Kritodi. Winyan te pijom kabu. Winyan te pijom kabu. Winyan sa le pide. Winyan sa le pide. Winyan te yi le pide. Winyan te yi le pide. Krito mian mian sa le. Krito mian mian sa le. Krito tan pide la le. Krito tan pide. You are what you eat. You are what you eat. Then sare satan. Then sare satan. Then pillare. Then pillare. Then sare satan. Then sare satan. Then pillare. Then pillare. Crypto sighing. Crypto sighing. Crypto dan pillare. Crypto dan pillare. You should crypto sighing. You should crypto sighing. You should create dan pillare. You should create dan pillare. You should crypto sighing. You should crypto sighing. You should create dan pillare. You should create dan pillare.เราพยายามคิดอะไรจะมารู้กูยิ่งสุขเรื่องอันเป็นอ่ะกูกูยิ่งสุขกูนี่แหละนี่แหละจุ้ยเออแล้วยิ่งสุขกูเนี่ยเนี่ยสายนี้ว่ายิ่งสุขเรื่องอันเป็นละเออแล้วยิ่งสุขเรื่องปุ่มตัดดันดออันเป็นละดอตูเทมาพยายามปุ่มเนี่ยพยายามพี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 เลยเอาglorification glorification yosa ga renewing renewing transforming transforming conforming conforming glorification glorification every process ga ဖြစ်နေดีဖြစ်နေดีဖြစ်နေดีကိုယ်ထဲမှာဒီ process ကြီးဖြစ်နေတယ်ဖြစ်နေတယ်ဖြစ်နေတယ်ဒီ process ကြီးဖြစ်နေတယ်ဖြစ်နေတယ်ဖြစ်နေတယ်ဆိုရင် purposeพยายามอยู่แจกอันใดผิดตัวเอ้อปี3ลงมาคริสต์ตอนนี้อัตตะผิดเด้คริสต์ตอนนี้อัตตะผิดเด้คริสต์ตอนนี้อัตตะเยอท่องปั่นเลยผิดเด้คริสต์ตอนนี้อัตตะเยอท่องปั่นเลยผิดคริสต์ตอนนี้อัตตะชินสีผู้อาหารเลยผิดเด้คริสต์ตอนนี้อัตตะชินสีผู้อาหารเลยผิดเด้คริสต์ตอนนี้อัตตะผิดดีคริสต์ตอนนี้อัตตะผิดดีคริสต์ตอนนี้อัตตะชินสีโตอาหารเลยผิดเด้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 เออว่าไอ้ดิโอซาวอินเกลีโลว่า provisions เนี่ยมั้ยคริสต์ตอกูได้ยา provisions เว้ยวิญญาณอสาแล้วဟုတ်တယ်วิญญาณอัตแล้วဟုတ်တယ်วิญญาณอัตยีแล้วဟုတ်တယ်วิญญาณอัตชูได้ลีแล้วဟုတ်တယ်เออတော့คริสต์ตอกูซ้ําเมตอกเมชูเมคริสต์ตอซ้ําเมตอกเมชูเมคริสต์ตอซ้ําเมตอกเมชูยินကျွန်တော်တို့อ่ะคริสต์ตอตันဖြစ်ละเออล่ะพยาธิคิงกูลุบไปนี่แหละอย่าဖြစ်เลยไอ้นี่2000กว่าคริสต์ตออไตผิดล่ะยิคริสต์ตอเยตรุตมีผิดล่ะคริสต์ตอเยตรุตมีผิดล่ะတော့မှာအမှန်အောင်မြင်သူအရင်ဖြစ်တာအောင်မြင်သူဖြစ်ပြီးတော့သူဟာคริสต์ตอเยตรุตมีผิดล่ะคริสต์ตอเยตรุตมีผิดล่ะยิအဲ့ဒါဘုရားသခင်ရဲ့ဖိမှန်တော်ဖြစ်သွားတယ်အဖရဲ့အိမ်တော်ဟာအဖရဲ့အိမ်တော်ဟာဘုရားရဲ့ဖိမှန်တော်ဖြစ်လာတယ်ဘုရားရဲ့ဖိမှန်တော်ဖြစ်လာတယ်ဘုရားရဲ့ဖိမှန်တော်ကနေဘုရားသခင်ရဲ့နိုင်ငံတော်ဖြစ်လာတယ်ဘုရားရဲ့ဖိမှန်တော်ကနေဘုရားသခင်ရဲ့နိုင်ငံတော်ဖြစ်လာတယ်ခရစ်တော်ရဲ့သရိုသမီးဖြစ်လာတယ်ခရစ်တော်ရဲ့သရိုသမီးဖြစ်လာတယ်ခရစ်တော်ရဲ့သရိုသမီးကိုဇိယုန်သရိုသမီးလို့လည်းခေါ်တယ်ခရစ်တော်ရဲ့သရိုသမီးကိုဇိယုန်သရိုသမီးလို့လည်းခေါ်တယ်ခရစ်တော်ရဲ့သရိုသမီးကိုဇိယုန်သရိုသမီးလို့လည်းခေါ်တယ်ခရစ်တော်ရဲ့သရိုသမီးကိုဇိယုန်သရိုသမီးလို့လည်းခေါ်တယ်ရာဇာထဲမှာယေရုရှလင်သရိုသမီးနဲ့ဇိယုန်သရိုသမီးဆိုတာတွေ့လိမ့်မယ်အထူးသဖြင့်ရှောလမုန်တီချင်းမှာလည်းရှိတယ်ဟေရှာမှာလည်းရှိတယ်ဇိယုန်သရိုသမီးကမှခရစ်တော်ရဲ့သရိုသမီးဖြစ်သွားတာယေရုရှလင်သရိုသမီးဆိုရင်ခရစ်တော်ရဲ့သရိုသမီးမှာဖြစ်တယ်ယူသူတို့ကတဲတော်ရဲ့ဖျားရဲ့အိမ်တော်ရဲ့အပြင်မှာနေနေတဲ့အတွက်ကြောင့်ယေရုရှလင်သရိုသမီးပဲခေါ်တယ်။ဇိယုန်သရိုသမီးကျတော့အတွင်းခံထဲရောက်သွားတယ်။ရှောလမုန်ရဲ့အခန်းထဲရောက်သွားတဲ့အတွက်ကြောင့်သူကဇိယုန်သရိုသမီးလို့ခေါ်တယ်။အဲ့ဒီဇိယုန်သရိုသမီးလို့ခေါ်တဲ့ခေါ်ခံရမှာခရစ်တော်ရဲ့သရိုသမီးဖြစ်သွားတယ်။အဲ့ဒါရှောလမုန်ဒီချင်းမှာခွဲခြားပြထားတယ်။နောက်ဟိရှာကျမ်းမှာလည်းခွဲခြားပြထားတယ်။ဆိုတော့အဲ့ဒီလိုခွဲခြားတတ်မှာဘဝပြန်ဝတ်သက်ရှင်နေတယ်။ကိုယ်ကိုဖြစ်ပါဖြစ်အောင်ဖျားလို့ပြည်တယ်ဆိုတော့ကိုတိမယ်တိမှာပဲယုံကြည်တတ်တယ်။မှန်တာကိုတိမှာမှန်တာကိုယုံကြည်တတ်သွားတယ်။
เออมันดากูไม่จับกูมันดากูไม่ตีมันดากูไม่ยอมจับดอกเรายันยอมยันคงเชื่อคงแกไอ้ดาวดูดูนี่เนี่ยนี่กงโชว์อะไรก่อนบอกพี่เนาะอังกฤษรู้เราจะน้องมาสู้เราท่าราชีเดที่มีกูไปเลยพัดพัดอย่างกูบอกกูจะพัดก่อนไอ้ดิอุสากา นี่นะทองด้วยมาพยาลบปีนี่เลยอย่างคริสต์ต่อยปัทมาจวาลาจีนเนี่ยจุดยาจวาลาจีนจ้าเนี่ยนะทองมาพยากระยงจีบูบาลบปีนี่เลยสักกูโตชันกูโตชันกูโตเทนเดบาพยาอ๋อโตเทนเดบาพยาพยาที่เป็นลบสามีเดชิมพี่เดียพยาที่เป็นลบสามีเดชิมพี่เดียอภัยเอโดกูอภัยเอโด คริสต์ต่อที่สองนี้เชิงพี่เดคริสต์ต่อที่สองนี้เชิงพี่เดแล้วไอ้ดอกกูไอ้ดอกกูคริสต์ต่อที่สองนี้เชิงพี่เดคริสต์ต่อที่สองนี้เชิงพี่เดแล้วไอ้ดอกไอ้ดอกเทมันนี้ไอ้ดอกเทมันนี้กรุ๊ปกรุ๊ปจีทอนวิญญาณเตะพยายามวิญญาณเตะเนี่ยพยายามวิญญาณเตะเนี่ยจีทวัดดูเตะเชิงสี่เด จีทวัดดูเตะเชิงสี่ยินเจ็ดเชิงสี่ละเลยส่งเลี้ยงจับพี่เชิงเลยสี่ละส่งเลี้ยงจับพี่เชิงเลยสี่ละที่เทมาสุ่ยกูกูพยายามยืนเจ็ดแต่พี่ละอ๋อกูกูพยายามยืนเจ็ดแต่พี่ละกูกูพยายามลูโรเทย์ย่ออ๋อกูกูพยายามลูโรเทย์ย่อปารมีพี่เป็ดดีสิปารมีพี่เป็ดดีที่เทมาสิ เอาล่ะเอริเทมาสิเอริอยู่ในเจ้าโรคกูต้องพยายามยืนเวชเทโดพยายามยืนเวชเทโดลูโรเทโดลูโรเทโดจงปูนจงปูนที่อภิมานีสวยชามิสวยชามิพยายามลูโรนั่งจ้องเทียนีพยายามลูโรนั่งจ้องเทียนีสวยชามิสวยชามิที่อภิมานี อภิญญาดูปารมีพี่เบกาอวยวยาวะเฮ้ยล่ะสารมันนั่นเยอลูโรเบยาวะที่มองเห็นมันนี่สารมันนั่นเยลูเรเน่ปารมีพี่เบกาสารมันนั่นเยเบกุสเวทัวแต่พี่ไม่อันเลนเห็นมาจะรอพยาเบกุยาวะมาดูเอรอกูนีเรนเนียโบมันดี เอ้อติงยุ้ยเฉบูลูอ่ะสิกาตเนียเวสิเดเนาะอ่ะตัวเนียยิสิเดอ่ะตัวเราเนี่ยติงใจจะมุยลูยาติงใจจะตาจุ้ยอ่ะตัวเทียวอ่ะติงใจใจไม่ใจใจวิญญาณเราติงกูจีเทปูติงไม่ใจเดียวเลยพี่เมย์เอาล่ะ พยายามวิญญาณดอกปูเมียนี่ก็สาธิตไม่ใจดูเอาล่ะวิญญาณดอกติงกูปูเมียนี่ก็สาธิตไม่ใจสาธิตไม่ใจสาธิตใจเดียนี่ก็ไม่ใจเอาล่ะเกะเอ็ดะนี่ทองคริสต์ต่อยปฐมจวาลาจินเนี่ยจุดยาจวาลาจินจ้าเทมาบาพิเมพยาพิมพาลูกปีเดสุราบุ ตีบูฮะอี้จีสองเพลเอ็ดามตีอัตมชิบบอกอยู่เจ็ดหลังจากจันยิ่งแค่มาติดใจจันยิ่งแค่ยิ่งปลานาทีเบ้ทาวรักกาลาทีมวยละมวยละรงอ่ะปลานาทีมวยละรงปลานาทีตีรอเลยปลานาทีตีรอเลยปลานาทีน้องกวนนับตั้งในงานยาวเลยปลานาทีในเบลเมนว่าเอ็ดาเอ็ดาพี่อาคู่ปลานาทีมาพิสิจิลุ พี่ปีนี่เด้พี่ปีนี่เด้พี่ปีนี่เด้นี่ได้ไหนได้ไม่ได้ใส่กันไหนพี่ปีนี่เด้พี่ปีนี่เด้พยายามจะวัดเด้แต่เนี้ยพยายามจะวัดเด้แต่เนี้ยพี่ปีนี่เด้พยายามจะวัดเด้แต่เนี้ยพยายามจะวัดเด้แต่เนี้ยมีเมียวุ่นยันสิขนาดกูเท่าไหร่มีเมียสิขนาดกูเท่าไหร่พยายามเขียนพี่ปีนี่เด้พยายามเขียนพี่ปีนี่เด้แกเอ็ดาเยี่ยจีจงเอ็ดาเยี่ยจีจงเอ็ด
พระยาโกบาลุปีนี่ตะเลสุราเอ้อล่ะยินจีลูกพระยาโกบาลุปีอย่างนี้อดุทุกแท้อ่ะมั้ยอมุรอซ้อมอ่ะมั้ยโหลไอ้นี่โหลตะยินอ่าเอ้อล่ะมาดิอะเป็ดตาดิพระยาโหลหลุดออกพระยาไม่ใจแกยิเอ้อล่ะยะเลย